ဒီမှာဒီနေ့ရှင်းပြပေးမယ့်သင်ခန်းစာလေးကတော့ Epson L3110 Printer လေးကိုကွန်ပျူတာနဲ့ဘယ်လိုချိတ်ဆက်မလဲဆိုတဲ့အကြောင်းရယ် driver software တွေကို download ရယူခြင်းနဲ့ Epson L3110 Printer ကို driver software installation ပြုလုပ်ခြင်းအကြောင်းတွေပဲဖြစ်ပါတယ်ကျမတို့ပို့ချပေးတဲ့သင်ခန်းစာလေးကိုကြိုက်နေတတ်တယ်ဆိုရင် TTA YouTube channel လေးကို subscribe လုပ်ပေးဖို့လည်းတောင်းဆိုချင်ပါတယ်ဒီ printer မျိုးစားလေးကတော့ Epson L3110 full color printer မျိုးစားလေးပဲဖြစ်ပါတယ်အရောင်အမျိုးအစား CMYK ဆိုပြီး၄မျိုးပါဝင်ပါတယ်ဒီနောက်မှာကတော့ကျမတို့ print ထုတ်ခြင်းတဲ့ A4 စာရွက်အလုပ်လေးတွေကိုထည့်သွင်းရမယ့်နေရာပဲဖြစ်ပါတယ်ဒီအရှိရနေရာလေးကတော့ printing လုပ်ပြီးသားစာရွက်လေးတွေထွက်ရှိလာမယ် tray နေရာလေးပဲဖြစ်ပါတယ်printer ရဲ့ညာဘက်ချမ်းမှာရှိနေတဲ့အဖုံးလေးကိုဖွင့်လိုက်မယ်ဆိုရင်တော့ printer ဆေးရည်ဖြည့်သွင်းမဲ့ cut tray ၄မျိုးကိုတွေ့ရပါလိမ့်မယ်။သူ့မှာ CMYK ဆိုတဲ့ color လေးရောင်ပါဝင်ပါတယ်။ကျမတို့ printer နဲ့ကွန်ပျူတာချိတ်ဆက်ဖို့အတွက် data cable လေးကိုအသုံးပြုရမှာပဲဖြစ်ပါတယ်။ဒါလေးကတော့ data cable ခေါင်းလေးဖြစ်ပြီးတော့သူ့ကို printer ရဲ့ data port မှာတက်ဆင်ရမှာပဲဖြစ်ပါတယ်။ဒီတစ်ခုကတော့ USB port ဖြစ်ပြီးတော့ကွန်ပျူတာဘက်မှာတက်ဆင်ရမယ့်အပိုင်းပဲဖြစ်ပါတယ်။ကွန်ပျူတာနဲ့ printer ကိုချိတ်ဆက်ပြီးသွားတဲ့အခါမှာတော့ကျမတို့ printer power clock လေးကိုဖွင့်လိုက်ပါပြီ။ကွန်ပျူတာနဲ့ printer ကြားမှာ hardware cable link ချိတ်ဆက်ပြီးသွားတဲ့အခါမှာတော့ printing လုပ်နိုင်ဖို့အတွက်ကျမတို့အနေနဲ့ driver software download ရယူရန်နဲ့ installation ကိုဆက်လက်ပြီးတော့လုပ်ဆောင်ပြသွားမှာပဲဖြစ်ပါတယ်။ကျမတို့ printer driver software download ရယူဖို့အတွက် Google browser ကိုသွားပါမယ်။အဲဒီမှာ Epson L3110 free driver download ကိုရွေးချယ်လိုက်ပါတယ်။အဲဒီခါမှာ driver software နဲ့ပတ်သက်တဲ့ website link တွေကြာလာတာကိုတွေ့ရပါလိမ့်မယ်။အဲဒီထဲကမှကျမတို့ဒီမှာရှိနေတဲ့နံပါတ်3ခုမြောက်မှာရှိနေတဲ့ printer driver download ဆိုတဲ့ link လေးကိုဖွင့်လိုက်ပါမယ်အခုဒီ website link လေးကိုရောက်သွားတာကိုတွေ့ရပါလိမ့်မယ်နော်သူကဒီအောက်ဘက်မှာ Epson L3110 printer driver download ဆိုပြီးရေးသားထားပြီးတော့ driver for window တွေအတွက်ဖော်ပြထားတာကိုတွေ့ရပါလိမ့်မယ်သူကအမျိုးအစား၄မျိုးကို recommendation ပေးထားပါတယ်ပထမတစ်ခုကကြတော့ universal print drive for windows 6အတွက်ဖြစ်ပြီးတော့ဒုတိယတစ်ခုကကြတော့printer driver for Windows XP Vista 788.1 10 32-bit တွေအတွက်ဖြစ်ပြီးတော့တတိယတစ်ခုကကြတော့ 64-bit အတွက်ဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ driver for Windows EAC အတွက်ဖြစ်ပါတယ်အဲ့ဒီထဲကမှကျမတို့တတိယမြောက်ရှိနေတဲ့ 64-bit အတွက်ကို download ရယူမှာပဲဖြစ်ပါတယ်ကျမတို့ download ခလုတ်လေးကိုနှိပ်လိုက်တဲ့အချိန်မှာဒီဘယ်ဘက်အောက်ခြေလေးမှာသူ့ရဲ့ EAC file လေးက download ဆွဲနေတာကိုတွေ့ရပါလိမ့်မယ်နော်download ရယူပြီးသွားတဲ့အခါမှာတော့ကျမတို့ my computer ထဲကနေမှတဆင့် download folder လေးကိုတွားလိုက်ပါမယ်အဲ့ဒီမှာခုနကကျမတို့ download ဆွဲထားတဲ့ Epson L3110 printer driver software EAC file လေးကိုတွေ့ရပါလိမ့်မယ် EAC file လေးကိုကလစ်နဲ့ချက်နှိပ်လိုက်ပါသူက setup box လေးကြာလာတာကိုတွေ့ရပါလိမ့်မယ် Okay နှိပ်လိုက်ပါ language အနေနဲ့အင်္ဂလိပ်စာကိုရွေးချယ်လိုက်ပါတယ် agreement box လေးကြာလာတဲ့အခါမှာကျမတို့ agreement ကိုရွေးချယ်ပြီးတော့ Okay လေးနှိပ်ပေးလိုက်ပါအခုချိန်မှာ setup file လေးက installation လုပ်လို့နေပါပြီprinter software installation ပြုလုပ်ပြီးတဲ့အခါမှာတော့ print ထုတ်ရန်အတွက်အဆင်သင့်ဖြစ်လို့နေပါပြီ hardware cable link ချိတ်ဆက်ခြင်းနဲ့
printer software installation ပြုလုပ်ပြီးသွားတဲ့အခါမှာတော့ desktop ဘောက်က start button လေးကို click တစ်ချက်နှိပ်လိုက်ပါ setting ကိုရွေးချယ်လိုက်ပါ device ကို click တစ်ချက်နှိပ်ပြီးတော့အဲ့ထက်ကမှာ printer and scanner ဆိုတဲ့စာလေးမှာကြည့်လိုက်မယ်ဆိုရင်ကျမတို့ဒီမှာ Epson L3110 ဆိုတဲ့ printer ပုံစံလေးနဲ့ချိတ်ဆက်ထားတယ်ဆိုတာကိုတွေ့မြင်နိုင်ပါလိမ့်မယ်အဲ့ထက်ကမှာ manage ကိုရွေးချယ်လိုက်ပါ print address page ကို click တစ်ချက်နှိပ်လိုက်ပါအဲ့ဒီအချိန်မှာကျမတို့အနေနဲ့အစမ်းထုတ်ကြည့်ထားတဲ့စာရွက်လေးထွက်ပေါ်လာတာကိုတွေ့ရပါလိမ့်မယ်ကျမတို့ရဲ့ computer software hardware နဲ့သက်ဆိုင်သော video file လေးများကိုစိုက်နေတတ်တယ်ဆိုရင်တော့ TTH YouTube channel မှာ subscribe လုပ်ပေးပါလို့တောင်းဆိုချင်ပါတယ်